อารมณ์ไม่เหมือนกันว่าจีบันนี่จุกมาเปลี่ยนเลยจุดดูไล่มาเลยดีกันนี่มาเราจะน้องก็จีบันมาดีดูยิ่งจะกลับย้อนมาสู่สิ่งที่เนี่ยเช็คงานเจนปัจจัยพิโยเช่นเรื่องวิธีการมันหอบเบาจีบันเราสัตว์เดินลีลาในเดือดดูดีด้วยเพราะน้องจีบันเราสัตว์เดินลีลาในดูดีด้วยตัวที่เนี่ยเช็คเพราะน้องงานเจนเนี่ยปัจจัยพิโยเช่นเรื่องวิธีการมันเจ็บบาดเลยจีบันเราลีลาในดูดีด้วยที่ท่าเนี่ยจีบันเช็คงานเจ็บเนาะเช็คงานเจ็บกูจีบันเราลีลาแค่เดียวกูจะเอาเรื่องที่บ้านกูจะเอาเรื่องมากูจะเอาเรื่องเนี่ยแม้สุดเลยที่ลูกอ่ะเชื่อเรื่องลูกพี่ต้องมาพิจารณาถ้าเราจะน้องก็สปีกันเนี่ยดีนี่เอากูที่ทำหน้าแบบพิจารณาแล้วกูไม่เสียบีบอ่ะโอเคจะมาหนึ่งเมียร์หรอแม้สุดเลยลูกขวบอะไรเช่นฮะจะน้องหนึ่งเมียร์หรอจะวุ่นลูกขวบอะไรเออจะน้องรู้ว่าดีจะมาเราสาดเงินลีลาเลยข้ามารู้ว่าเด็กยาลีเดียวเนาะเออรู้ว่าเด็กยาลีเดียวไปรู้เช็คลีเนี่ยไปรู้มิวลีลาขี้ยาเลยด้วยจงลีเดียวพี่มาเชื่อเรื่องลูกพี่ต้องมาพิจารณาอ่ะเนาะมาเชิญเราเชิญเราไปก่อนโอ้จะพันษาบ่เนาะมารู้ซะแต่เนี่ยเฉยมาบ่โหเนเนลิโหเจ้าลิเนี่ยมาปีเกเรเฉยอยู่ลิแล้วชื่อเกเรชื่อเกเรก็โหมารู้สุดายูยูเมจาบ่ยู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 เมจาเนี่ยปีเกเรตัวอ๋อกูอ่ะตัดไล่ลูกที่หาสินดีบ่มะล่ะสุดแล้วหาမျိုးเลยชื่อเกตะแกจ้ะเนาะมารู้ตีไล่ย่าอ่ะเนาะภาษาสกาตะคู่เต็มเหมือนสุรุษิญปัญญาเยชิ้นเนี่ยอธิกะไม่ถูกบ่เนาะปัญญาเยชิ้นเนี่ยอธิกะไม่ถูกอธิกะกูจ้วซาจินสิทธิ์จ้วซาจินสิทธิ์ซาดีกว่าโหซาตัดตัดเต็มผัดตัดเต็มผัดเต็มสุดาแท้ภาษาสกาตะคู่เปียวไปสูรุษิญกูนี่ไงๆตรงว่าสูรุษิญซาตัดตามมาหมดอ่ะสกาโหโหไดแม้เปียวจ๋าล่ะดิเปียวจ๋าพี่แล้วมาซาตินน่ะบ่เอ้ไอ้ตัวกูอะมารัวปัญญาตัดติဖြစ်สิปัญญาไม่ตัดติဖြစ်สิโหจ้องปี้ติဖြစ်สิจ้องไม่ปี้ติဖြစ်สิโหอัถัถะอ่องมินติဖြစ်สิอะแลนอ่องมินติဖြစ်สิไม่อ่องมินติဖြစ်สิอดีกเตะฉะก็တော့บ่เนาะภาษาสกาหลูไรอัตตอยวยอปายชาไม่อยู่หลูမျိုးไม่อยู่อกုံကျိုးစားပြီးတင်ယူလို့ရပါတယ်ဆိုတဲ့အကြောင်းပေါ့နော်အဲတစ်ချက်ပေါ့စကားမဆက်ဒီနားလေးမှာဟိုကနွားချိနှံလေးကိုတင်းတာပါတဲ့လေကွင်းပေးမှလာရိုက်တာဆိုတော့နွားချိနှံတင်းတင်းလေးနဲ့လာရိုက်တာပဲဖြစ်ပါတယ်အဲ့တော့ဒုတိယအချက်အနေနဲ့ကျတော့ဘာဖြစ်မလို့လဲဒုတိယအချက်အနေနဲ့ရတော့ပေါ့နော်အမားတို့ဆိုလို့ရှိရင်တင်တန်းခုတက်မယ်ဆိုလို့ရှိရင်ကိုစိတ်ရင်အခံတစ်ခုကိုဆုံးဖြတ်ပြီးွားပြီဘာသာစကားတစ်ခုကိုတင်တော့မယ်အော်ဂျပန်ဘာသာမှမဟုတ်ပေါ့ကွာဘာသာစကားတင်တော့မယ်ဆိုလို့ရှိရင်စိတ်ရင်းအခံတစ်ခုကဒီဟာဆုံးဖြတ်ပြီးွားပြီဆိုတော့အဲ့ဟာကိုရအောင်လုပ်ဖို့အတွက်ဇဲလုံးလားလိုတာပေါ့နော်ဟိုအမတို့တင်တန်းစတက်တုန်းကဆိုလို့ရှိရင်အမမှတ်မိသလားတော့တင်တန်းသားအယောက်100 200လောက်ကွာဟိုလာတက်ကြတယ်ပြီလားလာတက်ကြတဲ့အချိန်မှာအာတက်တုန်းကတော့ပထမတလလောက်တော့အာအုံးအုံးအုံးနဲ့လာတယ်ကဲနောက်တရနောက်တလလဲကြလဲကြရောတင်တန်းသားအယောက်150လောက်ပဲချင်ခဲ့တယ်အဲနောက်ဆုံးအရင်စက်လဲ5 6လလဲကြလဲကြရောတင်တန်းသား5ယောက်10ယောက်အဲ့ထက်ပေါ့ပို့ပြီးတော့မကြံခဲ့ဘူးအဲ့တော့ကိုကတခုခုဆုံးဖြတ်ချက်တခုခုချလိုက်ပြီးဟဲ့ဆိုလို့ရှင်ရင်ဒီဇိုင်းမမတ်လုပ်ပေးဖို့အဓိကပေါ့နော်အဲ့ဒီဇိုင်းမမတ်နဲ့တေးစားဇွဲလုံးလားဇွဲမလျှော့ပါနဲ့ဟိုအောင်မြင်တာနဲ့ကြရှုံးတာနှစ်ခုပဲရှိတယ်ကွာဟိုအမြင်နဲ့လည်းမကြရှုံးဘူးအမြင်နဲ့လည်းမအောင်ဘူးအဲ့တော့ကိုကကြရှုံးနေပါစေအောင်တော့ရအောင်ရှေ့ဆက်ပြီးတော့လုပ်ဖို့အဓိကပေါ့နော်ဇွဲမလျှော့ပါနဲ့ဇွဲမလျှော့ပါနဲ့ဇွဲမလျှော့ပါနဲ့အောင်မြင်မှုဆိုတာကတော့ဥမြင့်ပါပါခင်ဗျာတတိယချက်အနေနဲ့ကတော့ဒီကိုကျော်ဝင်းလင်းရနေပြီးတော့မှကိုကျော်ဝင်းလင်းဆိုတာခုနကတော့ဂျပန်စာကိုကျွန်တော်တို့အတူတူကျွန်တော်တို့နဲ့အတူတူပေါ့နော်ကျွန်တော်နဲ့အတူတူလေးလာခဲ့တဲ့နှစ်ဆွေနှစ်ချို့နှစ်ချို့လို့ပြောရင်ကောင်းပြီနှစ်ချို့မွေနှစ်ချို့မွေတော့မဟုတ်ပါဘူးចောင်းဆောင်ကြီးလေចောင်းဆောင်ကြီးပေါ့အသားလိုက်ပါတော့သူကသူ့ရဲ့ဟိုအတွေ့အကြုံကိုသူက sharing လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့တတိယအချက်ကိုဟို sharing လုပ်ပေးဖို့ကိုကျော်ဝင်းလင်းခဏလောက်ကျွန်တော်စီလာခဲ့ပါဦးဟုတ်ကဲ့ပါဗျာเออญี่ปุ่นซาก็จะတော့ကျွန်တော်တို့2900ဆက်လိလာပေါ့เนาะ2900ဆက်လိလာဆိုတော့အခုထိတော့เนาะ5 angle တော့ကြိုးစားနေရတော့မှရှိသေးတယ်။ဒါပေမဲ့ญี่ปุ่นซาလုတ်မယ်ဆိုလို့ရှိရင်တော့မလာပါနဲ့မလာနဲ့ဆိုတော့ចောင်းမလာနဲ့ဘယ်လိုမလာနဲ့ဆိုတော့ကျွန်တော်လို့ပေါ့ဗျာ။အဲ့ရမဖို့ရလို့ចောင်းလာတာမျိုးမလာနဲ့နောက်ဖက်တော့တကယ်ချင်းနေရှိလို့လာတာမျိုးမလာပါနဲ့။ဖြစ်ရှင်ချစ်သူကญี่ปุ่นซาတက်လို့ లై မတက်ပါနဲ့။ဒီလားနှစ်အောင်ကွဲတက်ပါနဲ့။ဘယ်တော့တကယ်ချင်းနေရှိတော့လာတယ်ဗျာ။တကယ်ချင်းနေလည်းမရှိတော့အုပ်လိုက်ကြီးပျောက်သွားတာမျိုးလို့။တကယ်ချင်းပျောက်လဲပြန်လဲပြန်သွား။ကျန်တဲ့တော့တယောက်မှမကျန်တော့ဘူး။တယောက်မှမကျန်တော့ဘူးဗျာ။ကောဟုတ်တယ်။နောက်တစ်ယောက်ရှိသေးတယ်ဗျာ။ယောက်ကြီးပဲ။ချစ်သူနဲ့လာတယ်ဗျာဒီလား။စိတ်လက်ကောက်ကိုမတက်တော့ပါမျိုးလို့။တင်တန်းကြီးလှူတဲ့လူအဖွဲကတက်တက်ရှိတယ်။တက်တက်ရှိရဲ့ဟုတ်တယ်။တင်တန်းကြီးလှူတဲ့အဖွဲတက်တက်ရှိတယ်။တင်တန်းလာတင်တန်းကြီးလာရောတက်တက်ပြီးလဲဆိုတော့တက်တက်။နောက်ရှိသေးရဲ့နော်။ဆာမူဝဲကြီးလှူတဲ့လူအားရှိသေးတယ်။ရှိသေးတယ်။အခုဆိုရင်ဘနက်နေ့ရှိပြီလဲလှူတာ။ကျွန်တော်တော့အလှူရည်တွေကလက်နဲ့မကွာဘူး။တနည်းကနှစ်ချိန်အမြဲတမ်းလှူပဲ။တနည်းနှစ်ချိန်လှူတယ်နော်။ကောင်းပါရဲ့။အခုချိန်နေလှူတော့ပါ။နောက်ခုနေ့ကဆိုစဉ်းစားကြည့်လေဗျာ။
ดอกเราทาได้เหมียวนี่เลยไอ้บ่2000กว่านี่ซุเนี่ยเนาะดูลาแก่ได้เฉยบ่ดาว่าตีนเล็บยอมมาวะเล็บยอมมาจ้ะเอ้อหนาบ่ได้เบิดว่าหนาเลยซุโนนี่บ่2000กว่าหนาเก็บผิดแล้วจ้ะเข้าหนาไล่ดิไม่รู้ผิดไล่บ่เนาะหนาเก็บผิดหรอบ่หนาเก็บผิดบ่ได้จ้ะโอเคบ่อะส่วนยังเราเอญี่ปุ่นตาโหเลลานี่แต่ตูดิไอ้ตั่วสะดุฑะเหมี่ยวอัจฉะอนีเนี่ยสะดุฑะ4บ่เนาะสะดุฑะ4บ่4บ่สะดุฑะเหมี่ยวอัจฉะอนีเนี่ยเนาะเสร็จพี่တော့มัสสุเลยอ่ะเสร็จพี่တော့ပြောပြไปต่อมาဖြစ်ပါတယ်โห4จําเหมี่ยวอนีเนี่ยတော့กว่าโกอ่ะซาญี่ปุ่นซาซาตินบีဆိုလို့ရှိရင်နေ့တိုင်းဆရာပေးရဲ့အိမ်စာတွေပဲဖြစ်ဖြစ်ဟိုဗိုကာဘူလာရီပဲဖြစ်ဖြစ်ဘာဖြစ်အဲ့ဒါတွေကိုနေ့စဉ်စက်မှတ်ပေးဖို့ကအဓိကပါ။အော်ငါဒီနေ့ကငါနေလို့မကောင်းငါဒီနေ့ကငါဘယ်သွားစရာရှိတယ်ဆိုပြီးတော့ထားခဲ့မယ်ဆိုရင်တနေ့တနေ့တနေ့ပုံသွားပြီဆိုရင်တေးကြပါတယ်။အိုက်ဆောင်ဖို့ကကြပြီးတော့ဂျပန်စာဆိုတာလည်းတက်လာမှာမဟုတ်ပါဘူး။အဲ့တော့ပြောချင်တဲ့အချက်ကလေးချက်မြောက်ကနေ့စဉ်စာစက်မှတ်ပေးပါလို့ပြောချင်တာပါရှင်။တင်ကိုနောက်ပါတာမဟုတ်အကျက်မနေ။ဟုတ်တယ်။အဲ့ဒါနဲ့ပြမမြောက်ချက်နေနေရတော့အဲကိုကျော်ဝေလွင်နဲ့เออมัสุเลยีก็ป้าวပြီးတော့ပြောมาဖြစ်ပါတယ်တန်းโอ้งาจ๊ะเหมี่ยวอนีเนี่ยก็တော့ဗောเนาะโหตื่นทันนี่บาริตั้วပြီးဆိုလို့ရှင်ကိုอ่ะဖြစ်ဖြစ်เหมี่ยวตื่นท้าမယ်ဆိုအချိန်ဗောเนาะအချိန်အချိန်ဒီ target ကို6လဆို6လเออတစ်နှစ်ဆိုတစ်နှစ် target လေးท้าပြီးတော့သိစေခြင်းပါတယ်ဟိုကိုရီ friendship တငယ်ချင်းလို့မျိုးဆိုလို့ရှင်ဟဲ့ဟုတ်သွားမယ်ဟေ့ဆိုဝေးဆိုပါွားတဲ့ဟာမျိုးတော့မလောက်ကြနိုင်ဘူးဗောเนาะအဲ့ဒါလေးတိုက်တွန်းခြင်းပါတယ်အချိန်အကန့်အသတ်လေးနဲ့ท้าပြီးတော့ကြိုးစားစေခြင်းပါတယ်လို့အဲ့လိုဆိုရင်အောင်မြင်မှုချိန်လန်းနိုင်啊ပို့ပြီးတော့တက်ကြွနေမှာပါလို့ဟုတ်တယ်เนาะဟုတ်တော့ကြာတာကောင်းတဲ့ထဲမှာဂျပန်သားတင်လာမပါဘူးတလားကြာတော့မပါဘူးလဲဆိုကြာလာလို့ရှိရင်ဂျပန်သားရလေတင်မှာကြာလာလို့ရှိရင်ပို့ခက်လာပဲတလားပို့ခက်လာပြီးတော့ပို့ပြင်းလာတာပေါ့ပို့ရောကြာတော့ဒီစာကိုကြည့်လိုက်လဲရှိရင်ကိုမတင်မှုတဲ့စာဟုတ်ခဲ့ခက်ရှားရှားရဲ့အော်ဒီစလုံးကိုမြင်လိုက်ပြန်တော့လေကိုမတိရလဲမဟုတ်ဘူးကိုမတိရလဲမဟုတ်ဘူးဒါပေမဲ့ရလားဆိုတော့လည်းမရဘူးဘာဖြစ်လို့ဆိုတော့နေ့တိုင်းဟိုဆုံးနာဟိုလေးစားမြောက်အနေနဲ့ပြောသွားတော့ပါစာအုပ်နေ့စဉ်မကြက်မှတ်တာလည်းပါတယ်အော်တရားကြီးငါရပြီးသားမှာဆိုပြီးတော့လည်းနေတာလည်းပါတယ်အဲ့တော့ဘာဖြစ်လို့ဆိုတော့ target ထားထားတဲ့ဟာကိုမထားဘဲနဲ့ထက်ခါထက်ခါကြံ့ကြံ့နဲ့နှစ်ရှည်လာများစွာဖြစ်သွားတတ်ပါလေအချိန်ရမ်းကြွားတော့လေဘာလို့လူကပြင်းသွားတယ်ပြင်းသွားတဲ့အပြင်ကိုစာရကြတော့ဟိုမလုပ်ဘူးတဲ့စာမရှိတဲ့လောက်ဖြစ်သွားတော့ပြောရလည်းမရဘဲနဲ့ပေါ့နော်ဟိုဆက်လုပ်လို့မရတဲ့အခြေအနေမျိုးတွေဖြစ်သွားတတ်တယ်ပေါ့နော်အဲ့လားမရှိပါဘူးကိုပြောရလဲမှန်ပါတယ်ဒီနေ့ share လုပ်ပြီးသားတဲ့ဒါတွေကအားလုံးအတွက်ကိုအကျိုးရှိမယ်လို့မျှော်လင့်ပါတယ်အဲအဲ့တော့ကျွန်တော်တို့ကျွန်တော်ရဲ့ Japan Nijuku Channel လေးမှာဆိုလို့ဆိုရင်ဒီလိုမျိုးဂျပန်နဲ့ပတ်သက်တဲ့အကြောင်းအရာတွေဂျပန်စာနဲ့ပတ်သက်တဲ့အကြောင်းအရာတွေအပြင်ကိုအဲတော့ဘုဒ္ဓတာတွေဂျပန်သွားလို့ဆိုလို့ဆိုရင်အဲလိုအပ်မဲ့အချက်လက်လေးတွေဘုဒ္ဓတာတွေကိုinformation တွေကိုလည်းအမြဲ share လုပ်ပေးသွားမှာဖြစ်လို့ကျွန်တော် channel လေးကို subscribe မလို့ရတဲ့ရင် subscribe လေးလုပ်သွားပေးပြီးတော့အခုဒီ video လေးကိုလည်း like မလို့ရတဲ့ရင် like လေးလုပ်ထားပေးခဲ့ဖို့မျှတရက်ခံပါတယ်အားလုံးကျေးဇူးများတင်ပါတယ် bye bye